ကာကွယ်ဝန်ကြီးဌာနကတင်သွင်းတဲ့မြန်မာနိုင်ငံရဲ့ညွန့်တက်ဖွဲ့ဥပဒေကိုရုပ်သိမ်းတဲ့ဥပဒေကျမ်းကိုတင်းနှင်လာနေမှာပြုလုပ်တဲ့ပြည်သူ့လွှတ်တော်ကပြင်ဆင်ချက်မရှိအတည်ပြုလိုက်ပါတယ်။ဦးကျော်သမင်သတင်းပေးပို့ထားပါတယ်။ကာကွယ်ဝန်ကြီးဌာနကတင်သွင်းတဲ့မြန်မာနိုင်ငံရဲ့ညွန့်တက်ဖွဲ့ဥပဒေကိုရုပ်သိမ်းတဲ့ဥပဒေကျမ်းကိုပြည်သူ့လွှတ်တော်ဥက္ကဋ္ဌ
ရင်ကမြန်မာတပ်မတော်မှာကလင်းငယ်တွေကိုငယ်စဉ်ကလေးကလေ့ကျင့်ပေးတဲ့ရင်းညွန့်တပ်ဖွဲ့ကိုဥပဒေအရဖွဲ့စည်းထားရှိခဲ့ပူပါတယ်။ရင်းညွန့်ဆိုတဲ့အတုံးတုံးကိုခုခေတ်လူတွေကနားတောင်မလဲကြတော့ကျွန်တော်ကတော့ဟိုအဲ့ဒီအရှင်ကြီးပြလိုက်တဲ့ခါကျတော့ရင်းညွန့်ဆိုတာဗားလဲဆိုတာသဘောပေါက်တယ်။အဲ့တော့ကျွန်တော်လေလေကူခေါ်တာ voice army ပေါ့။ voice army ဆိုတော့ဒီငင်းငင်းငယ်ရတဲ့ကလေးတွေကိုစေတနာနဲ့ပေးစေစည်းကမ်းနဲ့လုပ်တဲ့ခါကျတော့အဲ့ဒီကလေးတွေအဲ့ဒီအချိန်မှာတော့ထင်ကြီးစရာကောင်းတယ်ကနေရှိရပါ냐ဒါပေမဲ့သူတို့ကြီးကတဲ့ခါမှာကျွန်တော်သူတို့နဲ့ပြန်တွေ့တဲ့ခါမှာဒီလူပေါင်းဟွာတယ်လူတိုင်ဝမ်တို့ဝင်တဲ့ခါမှာတော်တော်ကိုယ်ကနဖြစ်ကြတယ်ဘာကြောင့်ဆိုတော့အဲ့ဒီအချိန်မှာပုံသိခါရရတော့ကြီးလာတဲ့ခါမှာသူကတမန်လူပေါင်းဝင်ကြီးမှာမဝင်စမ်းတော့ဘူးအဲ့တော့ရင်းညွှန်းဆိုတာအခုမှသာတင်တာပဲတကယ်တော့မရှိတဲ့ကိစ္စပဲအခုအချိန်မှာမြန်မာနိုင်ငံမှာကလေးစစ်သားပေါက်ပြောက်ရေးအတွက်ဆောင်ရွက်နေပြီးလက်တွေ့လုပ်ငန်းစဉ်အကောင့်ထဲပေါ်ရေး action plan ကိုကုလသမဂ္ဂနဲ့မြန်မာအစိုးရတို့က2022ခုနှစ်ဇွန်လမှာလက်မှတ်ရေးထိုးထားကြပါတယ်ခင်ဗျာကျွန်တော်ကျော်သမင်းသတင်းပေးပို့တာပါ